Hello, alamai mingla ba. Jono channel ni chuzu lai bar kimya. Jono dini maro di boi ni music mano. Boi how ni music ga. Pyo thare dating gao ni shi de mano. Pyo lai ne pada dating tu ni shi de. Ari chao ni de jono twai ma tu na thong chi lai ao no. Gong su gong ju su ju. Gong na lo ni gong na su. Su ra lo ni su ra. Wa wa ye. Ho ba le. ญาติรู้มาตั้งญาติอยู่เจอแต่ทําไมสิเสียอ่ะอรหมะปิติเนี่ยมีโกเบรมะปิญญาครับครับอีเนี่ยมงอ่อมมาเลยจောက်ชิ้นเนี้ยสอนเนี่ยตีตัวจ๋าหมอมีสุรุมีรู้กระดาษฟีรู้เราต้องแสดงรู้สิตุกิตุกขาตีตะจั่วอานาละเกษินะ ခဏကြီးဘိုင်ဖေးတကားကားနဲ့အထမွေးတကားကားနဲ့ပြုံးပြောင်းမောက်မောက်ကျွားနေကန်တလောကိုဘူမထောက်ဘူးဆိုတဲ့ဘောရံနဲ့ငေါ်ကျွားခဲ့ပြီနောက်ဆုံးကျိုးပွင့်ဆွဲခံရခံနေချေဟုတ်ဝင်နေတဲ့မျိုးဝင်နေတယ်မယုံကြည်နိုင်တော့တဲ့အောင်ငါဟိုထောက်ခံတယ်လို့ထင်ခဲ့တဲ့ပြည်သူတွေဘာလို့ပြုံးပြောင်းနေကြပါလိမ့်လို့နောက်ဆုံးကြည့်အသက်သက်သွားခဲ့ပုံကြီးတွေကျွန်တော်တို့လက်လက်ဆက်ဆက်ပဲရှိပါတ
လူမျိုးတက်တတ်မှုအပေါ်မှာလူမျိုးတူချင်းရက်ဆက်စွာမှုကိုချင်းလို့ရတယ်လို့ပြောတယ်။အစ်စ်အာနာရှင်ဒီပေါင်း80မိပါကျွန်တော်တိုင်းပြည်ကိုအဆက်ဆက်လူဆက်ဆက်ဆရာတပည့်အဆက်ဆက်ရက်ဆက်ရုပ်မာပြီးချင်းချင်းအဆက်ဆက်လူဆက်တွေမျိုးပေးပြီးသူတို့ဆွေမျိုးသားချင်းစုကောင်းစားဖို့အတွက်ပဲဟုတ်ပါတယ်။ငယ်ငယ်ဒီငယ်ငယ်ဒါတိုင်းငါတိဒီအားလုံးကိုလုံးဝလူကဲ့သို့နေခွင့်မရတဲ့လူလူလို့တာဒီတက်ခံရတဲ့ပြိဿံသားသားဘဝရောက်မိကြဆင်းရဲဆုံးတွန်းပို့ပြီးသူတို့ရေပေါ်စီဒီကန်းစားစစ်မလိုင်းဒီကန်းစားဆက်အနာရှင်ထောက်ခံတဲ့အရမဝါဒကိုကျင်းနဲ့ဖြစ်တဲ့လူစုစုအောင်ကြည့်တော့လို့လုပ်ခဲ့တာကျွန်တော်တို့ဒီပြေလုံးဟာသမိုင်းကြွေးပြန်ဆက်ရမယ်လက်ရောက်ပြီကျွန်တော်ဒီလူတရားလုံးမရှိနိုင်တော့ပါဘူးကွာငါတို့ဒီသက်တော့ဆိုတဲ့မာယွင်းတဲ့ယုံကြည်ချက်တွေကိုအော်ငါတို့မှားခဲ့ပါငါတို့အနိုင်ကံအတွက်ငါတို့အနာကတ်အတွက်ငါတို့လွတ်လပ်ခွင့်နဲ့ငါတို့ပါကမီတွေကောင်းစားဖို့အတွက်ငါတို့တစ်သလုံးမျိုးသိမ့်ကျိမ့်မိလာခဲ့ရတဲ့မကျေနပ်မှုတွေအတွက်ငါတို့ကျေနပ်မှုရအောင်လွတ်လပ်ခွင့်ရအောင်ပျော်ရွှင်မှုရအောင်ကျေနပ်မှုရအောင်ငြိမ်းချမ်းမှုရအောင်တာယာမှုရအောင်လူကိုလူလိုနေခွင့်ရဘဝရအောင်ငါတို့ကိုယ်တိုင်တိုက်ထုတ်စူးစီးညှင်းညွတ်မယ်ဆိုရင်ရနိုင်ပါလားဆိုတဲ့လူကြီးချက်ကိုဒီရဲ့ပိုင်းကစပြီးဒီလူအလုံးဟာအစတစတုံးနေနေဖြစ်ဖြစ်ဖြစ်ပါလေအလိုင်းတပ်ဖွဲ့ရဲ့အခြေအနေဒီတစ်ပြေမြောက်ပိုင်းမဟာမိတ်အဖွဲ့နဲ့ PDF တပ်ဖွဲ့ရဲ့ဦးပေါင်းဆောင်ရွက်လာတဲ့တိတ်တိတ်စစ်စစ်ညင်ညင်ကြဆောင်ရွက်လာတဲ့တော်လှန်မှုစစ်ခရဟကျေလောင်စွာမိလာပြီးဖြစ်တယ်လို့စစ်အောင်လန်တွေဝေရမ်းပြီးတော့အမျိုးသမီးချီးကပ်တိမ့်ပိုက်လာကြတာဒါဆိုရင်စစ်ကြောင်းကြီးတွေရဲ့စစ်ကြောင်းကြီးဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒါတော့စတဲ့ကတူလို့ခေါ်တဲ့ Defense Services Academy ဆိုတဲ့เนาะမြန်မာနိုင်ငံမှာเนาะဟိုအကြီးအမားဆုံးစစ်တပ်ကတူကျွန်တော်ကလည်းစဉ်းစားစစ်တပ်ကတူတွေရှိရဖြစ်တဲ့မြေမြို့နဲ့နိုင်ငံငယ်ပဲကွာတဲ့နေရာရှိတယ်။တော်လိုင်းတပ်ဖွဲ့တွေအောင်မြင်စွာတင်ပိုင်နေလို့ဖြစ်တယ်။အဲ့တော့ကျွန်တော်ညကကျွန်တော်ရှိကိုဆက်သွယ်လာတဲ့ဒေသီလိုပဲပြောပြောနောက်တော့ရလာတဲ့စစ်တပ်ထဲကလက်နက်ကင်ဒီဗန်စားလို့ဆိုဆူဆူသူတို့ပေးပို့လာတဲ့ message အကြောင်းတရားတွေအရမင်း online ဟာမင်းမျိုးမကြဖို့တက်နိုင်ကုန်တော့သူစူးစမ်းမှာဖြစ်တယ်မင်းမျိုးမှာကသူ့ရဲ့အကျိုးစီးပွားကသူ့သားတွေပိုင်ဆိုင်တဲ့စီးရုံတော့ပဲသူရှိဒါပေမဲ့အန်ရွှေနော်မောင်အေးအရင်နောက်ဝတ္တနာကလက်ထက်ကဘူချုပ်ဖောင်းကြီးတွေရဲ့ဒီသားစုပိုင်ဆိုင်တဲ့အိန္ဒိုယာကြီးတွေသူ special လုံးလို့ချထားတဲ့နော်ကော်ဖီချင်းကျဲတဲ့သူရဲ့ညွဲ့အညာကြီးတွေတဲ့မှာမင်း online ပတ်စံမှုတိတ်မကြင်ကြတယ်ပြတ်တယ်ဘာလို့တန်းရှိအုပ်ကိုဖြူနေလဲအဲ့တော့သူ့ရဲ့မကောင်းတဲ့ဉာဏ်နဲ့မင်းမျိုးကိုကြင်ကြပြီးစီတက်နေတော့ဖြစ်ခံတယ်ဒါပေမဲ့နေပြီးတော့မကြဖို့တွက်တာဒီကုတ်တစ်ခဲအီရန်အဆောင်တပ်ဖွဲ့တွေရဲ့အကူအညီနဲ့မြောက်ကိုရီးယားနီးပညာအကူအညီတွေနဲ့ရုရှားစစ်
ပါရဂူတွေကူညီနဲ့ဘာမှတရုတ်စီကလာပြီးတင်ကြားပေးနေတယ်။တန်ပြန်တော့ကြားပေါ့။ counter guerrilla warfare အတွက်စစ်ပါရဂူတွေစီးပြီးသလားပြန်မပြီးလားတော့မသိဘူး။အဲ့လိုနိုင်ငံသားသားပညာရှင်တွေအပြင်နဲ့မြေပြည်တော်ကိုအပြင်းထန်ဆုံးထိခိုက်ဖို့ဒီကြိုးစားနေတယ်လေ။သူ့ရဲ့အတွင်းထဲမှာကိုပဲသူ့ပုံမှာယုံကြည်မှုမရှိတော့တဲ့တပ်ပေါက်ကန်သူတွေသူတခင်ရတော့ဒီဝါမှုတယင်းမှုမတို့တတ်မှမလဲပဲလောက်ရှိတာမင်းအွန်လိုင်းရဲ့ကျုံတလို့မိတ်သေးလာတဲ့စစ်တိုက်စစ်ပညာစစ်ဉာဏ်စစ်ဉာဏ်ကြက်တွေသူတို့တေတွင်းကိုဟုတ်ပါတယ်95ရာခိုင်နှုန်းပါလာပြီဒီကြည့်တော့ဒီကြည့်မှုပြင်းထန်သွားပြီဟုတ်တယ်ကိုရီးပြည်နယ်တွေကထေခုံဖက်ကသတိပြုနေဒီနေတော့ကိုတူးစင်မှုတွတ်ထားတဲ့တက်တွေကိုရောတော့ပါပြန်ခေါ်နေပိုးတွေကိုလည်းလာလာဒီလာလာရှင်းမြောက်ကုကံကြဖို့တည်းအခါဝါတက်ကိုပေါ်ဒီအတောက်ဟုတ်ကောဟိုသူကဗျမ်းပဓာ POP ရရတယ်လို့စုဖွဲ့ပြီးတော့ဖြစ်တယ်လို့ခံစစ်ဆင်မှုအထိဖြစ်နေဘလူဆွဲခေါ်လဲဖက်ပြေးဒီတက်ကအားထားရင်အားမရှိတော့ဖက်ပြေးတော့ဒီတက်ကြတော့လည်းတကယ်တကယ်ညီမအင်းအားမရှိအဘယ်သူရှိလဲရှိလို့ဆွဲခေါ်တဲ့ပတ်ခံတဲ့ပြင်းကြတယ်မဆုံးစကလုံးတစ်ခုနဲ့ကျွန်တော်ဆုံးတက်ရရင်တော့ဒီလိုအားကိုမကိုးစားပဲနဲ့ဒီလိုကိုရန်သူလိုသဘောထားတဲ့တော့ဗာဒီလေးလည်းရှိပါအားလုံးပြီးပါဒါတော့အားလဲချီလမ်းလဲချီမြင့်ကကြီးကြတဲ့စာကြီးတခုခုကြတော့အမြောက်တွေတမင်လေးပြန်လှဲ့နိုင်တနက်ပြောင်းနေနောက်ပြန်လှဲ့နေဒီလိုတိုင်းကြီးရောမှုလဲဆိုပြီးအားလုံးဟာဒီ online ပေါ်မှာယုံကြည်မှုလုံးဝသိမ်းမဲ့သွားပြီးဖြစ်ပြီးအချို့တော့စစ်အရာရှိကြီးကျွန်တော်ကိုဆက်သွယ်လာတဲ့စိတ်အရာရှိကြီးရဲ့ရင်ပွင့်တံရမင်းအွန်လိုင်းကနေပြီးတော့မကြောက်အောင်ဘလောက်ကြီးပဲခံတတ်အပ်တဲ့နေရာတွေနေပြီးစီငါတို့တုတ်တုတ်ကျွန်တော်တို့စစ်ပညာတက်မြောက်အောင်သင်ကြားလေ့ကျင့်ပဲ့ပြင်ပြီးခဲ့တယ်စစ်ခေါင်းဆောင်ကြီးဖြစ်အောင်ဆိုပြီးတော့သင်ကြားမွေးထုတ်ပြီးခဲ့တဲ့မြေမြို့ပဝင်းရှင်သာရှိတော်လိုင်းကြီးတက်ဖွဲ့စိတ်ပိုက်နေတယ်ဖြစ်တယ်မိမိဘက်ကဆိုရင်စပစီအနာရှင်လည်းပါစီဒီဘက်ကလည်းဒီမစဲတပွဲပွဲဒီမစဲတပွဲပွဲဘယ်နဲ့ချမစဲတပွဲပွဲဆိုကြလို့ပဲအလူတွေတသေးသေးပြင်းနေလိုက်တာ wifi ကြီးတွေလင်းကြီးကြီးတွေစနိုက်ပါကြီးတွေတစ်လက်လက်ရန်တစ်ခုကြလိုက်တာအလက်5 60 80ဒီလက်ကလည်းတော့တော့လေခမ်းပြီးအလူကြီးလိုက်တကြားရွယ်အုံကြီးတွေရှိတော့ဒီတပွဲချင်းချင်းနဲ့ယုံကြည်နေရှိတော့ဒီဒီမှာသာကြီးနေနေလေဟာဟိုကတိုက်တိုင်းအောင်နေပြီဘာဖြစ်ဒီမှာဖြစ်တယ်ဆိုရင်လေမီဒီယာတွေကိုတက်လာတဲ့အခုရဲ့ပိုင်းခမ်းကြီးရမီးရဲ့လက်တက်ဒီတန်းစီးပြီးတော့မသိရင်ဒီဖျားပွဲတော်ကကစားကြတဲ့ရောင်းတဲ့ဆိုင်ကြီးလိုလိုဆိုင်ရမိရဲ့ဆိုတဲ့တုံမှန်းကိုကြည့်လိုက်လို့ရှိရင်လည်းမတူလို့ရှိရင်ပြိဆိုင်ုံလေးကမြောက်ကလေးတစ်ကောင်ရှေ့နေဖို့ပြေးဝထားတယ်လို့မျိုးမျိုးတုံချီတုံချီဒီစိတ်ကြောက်နေတဲ့မျိုးဝန်းနေနဲ့ဒီကလေးဒီကလေးကြည့်နေတဲ့ဟာကြည့်တော့ဟာငါတို့တက်ကစစ်သားတွေလားဟာဟိုးရလားဆိုတဲ့ငြိမ်ကြီးကြီးတွေပုံပုံကြီးသွားလာပြီဒီနောက်တော့အင်းအားတွေချိနေဒီလိုတက်ကြွားရုံကိုစံပြီးသွားကြိုးကောင်းကင်ဘောမှာကြာစံအထွေးလိုက်ပြင်ထားတဲ့စစ်သားကြီးတွေကဘယ်လိုလို့ရဲ့ရဲ့လူကြဖြစ်လက်သွားလူပြူသွားနဲ့ခုခံကောက်နေဆိုရှိနေတယ်။မတို့စစ်တပ်ကဒီလိုကြီးဖြစ်နေပြီလား။ဒီလိုမျိုးလောကပြင်းနေသွားပြီ။တို့သုံးဖြတ်ချက်တွေချထားကြပြီ။ကျွန်တော်ပြောတော့ဒါပါလေ။မင်းအွန်လိုင်းတို့မလို့တော့ဖက်စစ်အာဏာရှင်စနစ်အောက်မှာတာဝန်ထမ်းဆောင်နေတာတို့မကြိုက်တော့။ဒီကြတယ်။တမိုင်းနဲ့ပြင်ပြီးလဲပြီ။မိသားစုရဲ့အနာဂတ်တွေပါဆက်ပြင်နေဆိုတဲ့ဒီကြည့်တယ်။တို့ပြင်းထားတယ်။ဒါတော့မင်းမျိုးတိတာတော်လိုင်းတပ်ဖွဲ့တွေတိမ့်နိုင်မင်းမျိုးကိုဝိုင်းရံနေမှာရှိတိုင်းနဲ့ပြည်ညာနှံ့ကလာရှိကြီးလေတယ်ယောမူနေဆုံးတိုင်ရင်မူလေပဲလောက်ရှိတာလက်နဲ့ချဖို့ကြည့်အကြောင်းတားလာဖို့ကြည့်တယ်လို့ကျွန်တော်လေးဘုဆောတိပြလိုက်ပြအဲမင်းအွန်လိုင်းနောက်မှာဆက်လိုက်ပြီးတော့တီတွင်းကိုတမိုင်းကလူရောမိသားစုအနာဂတ်ကြီးရောပိုင်းဆိုင်မှုအလုံးရောကျုံကျုံတုတ်တဲ့ဒီကွဲစွာဆုံးရှုံးခံဖို့လိုက်သွားမလားအခုဒီကြံနိုင်ငံကဘယ်လိုလဲအမှန်နဲ့ဓမ္မဘုရားရှောက်လန်းနေတာဘယ်လိုလဲဟုတ်ကဲ့ဖြစ်ပေါ်နေစစ်နေတဲ့အချင်းချင်းတွေပြည်သူထောက်ခံမှုကြီးကြီးအပြင်ကျွန်တော်တဲတဲကိုကိုတည်ပြီးဖြစ်တယ်ဒါကြတော့မှပြည်သူလုံးဝမရှိဘူးပြည်သူကအာမကိုပဲပြည်သူကိုရန်သူလိုသဘောထားပြီးတော့တတ်မှတ်ချေမှုကြီးဆက်အနာရှင်ဒီကံစားကောင်းစားဖို့လုပ်နေဆိုတာလုံးဝလက်ပြမှာဆင်သွားလို့ပြင်စားနေဖြစ်တဲ့ကြောင့်လူမိုက်နောက်လူရန်သားနောက်ဒီလိုတက်ပြတ်မှုရှိရဆိုတော့နောက်ဥပဒေနဲ့အရင်ဒါနာယူထားပြီးတော့တိုင်းပြည်ကိုနိုင်ချင်းရင်းကျက်နိုင်ငံတော်ပုံမှန်ထားတဲ့လူရဲ့နောက်ကိုဆက်လျှောက်ခြင်းအားဖြင့်ခမည်းဘဝအနာအသက်ကြောက်မယ်ဆိုတဲ့အကြောင်းသက်စစ်အနာရှင်လက်ပါစီဖြစ်
အုံနောက်မဲ့ဆိုတာဆက်လိုက်နေသေးတယ်လူရန်သားတချို့ကိုတတိပေးလိုက်ချင်းမြေမျိုးကြိုင်လက်နဲ့ချမယ်ဆိုတဲ့နောက်တပြုံကြီးတပြုံကြီးတဆင်ခါလိုက်လက်နဲ့ချပြီးတဲ့ချိန်မှာနောင်တမရပဲနဲ့မိုက်မဲမယ်ဆိုတဲ့လူရန်သားတွေပြောတာလက်ဖြံဆိုတာမရှိတော့ဘူးဟုတ်ကဲ့ Okay ဒါကတော့ဘွေးနေမျိုးစင်ပြောသွားတယ်တရင်လေးပဲဖြစ်ပါတယ်ပေါ့နော်Okay ဘွေးနေမျိုးစင်ရဲ့တရင်တူတရင်မှန်နေပေါ့နော်အများနဲ့ပဲကျွန်တော်ဒီ channel ကနေတင်ဆက်ပေးမှာဖြစ်လို့ဒီ channel ကို like and subscribe လုပ်ပြီးတော့ပဲအများနဲ့ကြည့်ရှုနိုင်ပါတယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက် video ကြောင့်တွေ့အောင်နော်